မိုးရီရော်တိုင်းငိုမလာကလေးကစောင်းလိုက်ပါချစ်ချုံတန်ချာကြောက်နေမလားရင်ငွေဝေးအိမ်ဆက်ပါဦးဒီကပြားလေးကိုဟုတ်လားလုံခဲ့တဲ့10နှစ်ပဲကိုချပူတယ်ဒါပေမဲ့အဲ့ဒါစိတ်ကွင်းရဲ့ဇလန်တတ်တတ်ပဲလေငါဘယ်သူမှမယုံဘူးလူမျိုးဒါမဲ့ငါမင်းကိုယုံမင်းသိတယ်နော်နင်နောက်ဘဲနဲ့ပပသွားပြီးตายာနေတာငါငုတ်ထုတ်ထိုင်ကြည့်နေရလားငါတော့နွားမကြောက်ဘူးနင်နားလေလိုက်ဆိုင်တဲ့အခါတတိယမယ်ပြန်ပြောပြရင်လွမ်းနေတန်တာကြီးဆိုတာသက်စာထန်နာကြီးဆိုတာတသက်စားရလားချစ်ဆိုတာနဲ့လူနဲ့တော့ကဘာချားပြီးထင်လို့လားမောင်ဝိညာဉ်မင်းပေးမှာပုံမြင်လေးလို့ပြောလိုက်ပါတန်တာကြီးဆိုတသက်စာချစ်ဆိုတာနဲ့လူနဲ့တော့ဇုံရဖန်ဒီရဘောကကပ်လီမူယာထန်နာကြီးမို့ဒီဖြစ်နိုင်ကျွန်တော်နဲ့ကိုကြီးကနှစ်ယောက်ပေါင်းမှာဘဝတစ်ခုဆိုငါအသက်နဲ့ငါတေးချင်းတေးပဲမင်းနဲ့ပါဆိုင်လေအဲ့ကောင်နဲ့ငါမျက်စိရှိမှတွေ့ရတွေ့ကြည့်နစ်စာရေးစေရဘလို့စောက်ပြတ်တတ်သွားမလဲဆိုတာစောက်ကြည့်တာမင်းငါ့ကိုစိုးရိမ်နေတော့မဟုတ်တာမင်းကိုမစိုးရိမ်နေတာလေမင်းသားစီကဘာလို့ချင်တာလဲကျွန်တော်မိုးတိမ်ညိုမဖြစ်ချင်တော့ကျွန်တော်ဖြစ်ချင်တာငါမုန်းနေဆိုတဲ့စကားကို你ကြားရရပါပေါ့